4. ဒိုင်အုပ်သည်လျှက်စစ်စီကြောင်းကိုတစ်ဖက်သက်တည်းသာစီစဉ်ခွင့်ပြုသည်၎င်းကို rectifier များပြောင်းလဲဝင်ရိုးစွန်းဖွင့်မှုမှာကာကွယ်ခြင်းနှင့် signal ခွဲထုတ်ခြင်းတို့တွင်အများဆုံးအသုံးပြုကြသည် 5. integrated circuit သို့မဟုတ် IC တွင်သေးငယ်သော transistor resistor နှင့်ဒိုင်အုပ်များစွာကို silicon ချစ်ပြားငယ်တစ်ခုအတွင်းပေါင်းဆက်တည်ဆောက်ထားသည် IC များကိုကွန်ပျူတာများဖုန်းများနှင့် power supply များနှင့်ခေတ်မီ electronic ပစ္စည်းအားလုံးနီးပါးတွင်အသုံးပြုကြသည် 6. ဗို့အားထိန်းညှိကိရိယာသည်ဝင်လာသောဗို့အားသို့မဟုတ်ဝန်အပလောင်းလဲရှိတော်နှင့်ထွက်ရှိလာသောဗို့အားကိုပုံမှန်အတိုင်းထိန်းသိမ်းထားပေသည်အထီးခိုက်မခံသော electronic ပစ္စည်းများကိုကာကွယ်ရန် power supply circuit တွင်၎င်းသည်မရှိမခက်လိုအပ်သည် 8. inductor သည်၎င်းကိုဖျက်၍လျှက်စစ်စီစဉ်သွားသောအခါစွမ်းအင်ကိုတန်လမိတ်ဇက်ခင်ပုံစံဖြင့်တိုးလောင်ထားသည်၎င်းကို filter များနှင့်ခလုတ်ဖွင့်ပိတ် power supply များတွင်အများဆုံးအသုံးပြုသည်